lagi. Wah. Ko boi ma den ha bi. Mo me. Kaw ma de bya no. ဖွင့်မဟုတ်ပြတပေါက်တက်ပါเนาะစာမင်းရိုးထိုးပါမိုးမင်းခွားတက်ပါပြီးရင်ကျွန်တော်တော့เนาะတခြားတက်လို့မရပါဘူးဘယ်ဆိုတုံထောက်လဲအဲ့ဒီဆိုလို့ဟုတ်ကဲ့ပါဟုတ်ကဲ့ပါကဲကိုတည်းရိုးထိုးတာပြီเนาะကိုဘူကြီးမတင်ထားပြီမိုးမင်းကောင်းပါတယ်เนาะကျွန်တော်ဘောကလားဘောကြီးရောမလားဘောကရှိတယ်အယူသေးဦးတဲ့ကဲ1လက်ပါ1လက်ပါ1ပါကဲပိုက်ကတော့6ပေခွဲပါနော်ကျွန်တော်မတင်လိုက်ပြီဟုတ်ပါတယ်ကိုသရေเนาะဟာမီမီဟုတ်ပါတယ်မိုးမင်းเนาะကျွန်တော်တို့ပြန်မရပါလေနာရဲဟာကဲကိုဒီရဲ့ပေါ်ပါလေဗျာနော်လောက်ဝါပါဟဲ့အကောဟုတ်ကဲ့ဦးအကောဟေးကျွန်တော်နဲ့ကိုနဲ့အကောက်ကချိတ်ဆက်လို့မရဘူးဖြစ်နေတယ်ပေါ်ပါလေမိုးမင်းကိုအောင်ဆိုရေခဏလေးမိုးမင်းတို့ကလောလောဆယ်ကြေးတက်နေတယ်ကိုကြီးအဲ့ဒါကြောင့်နော်ရရင်ယူပေးပါမယ်ကိုတရေကောင်းပါလေဖိုင်ကိုကြည့်နေတဲ့တရေစိတ်ဆိုးဟိုဘဖိုင်ကိုကြော်သွားတာအဲ့ဒီကအဲ့ဒါကဘယ်တော့ဘယ်တော့ဘာလို့ဒီသားလေဘေးအကိုတဲ့ကျွန်တော်လွှဲမယ်တဲ့မတင်ထားပြီကြခဏလေးဗျာဥကကရေနော်ကိုအဲ့လောက်ဆော့ခြင်းနေကျွန်တော်တစ်ချက်ပြန်ပြီးပုံပြောင်းကြည့ကိုရေကိုဗါရဥအကာနော်အဲ့မှာကျွန်တော်ပို့ပေးလိုက်ပြီအဲ့မှာတစ်ချက်လွှဲလာပြီနော်ကျွန်တော်ကိုရိုးနှစ်ယောက်ကအောင်တွေလှုပ်ပေးတော့မရဘူးတဲ့အာကြီးနဲ့အဲ့မှာကျွန်တော်အကောက်ကကိုဟိုင်းထားတဲ့ကိုဖုံးခေါ်ထားတဲ့ဟာပဲကျွန်တော်ပို့ပေးလိုက်တယ်နော်ဘယ်သူပဲရှိသေးလဲဆိုတဲ့ဟာနော်ကျွန်တော်တို့ဘယ်သူပဲရှိသေးလဲဆိုတဲ့ဟာနော်ကျွန်တော်တို့
koi. Ya koi. Ah, uhuma one two be. Kode yero uwa. Okay, okay, no worry. Can I sound like? Okay, okay. โกโลเคชั่นแกมักก็รอ1 3บาได้ๆอย่าจ้าไม่สอดีอยู่ดิไม่สอดอูล่ะโอเคไม่สอดหรอกครับเนี่ยแกสรีวันมาเลโอโหว่าบามาไม่เปียวดิโกอ่ะแหละ เออยังไม่มีบอดี้กะเลยเนาะเดี๋ยวดูก่อนเซ็นมาโกดเป้ปล่อยแล้วเนาะกูเนาะเอ็งนี่เลยนี่เลยโอ้เน้นๆเสียเอาปองไปไล่เลยเนาะดูอยู่ด้วยวันทรีบาวันทรีบามักก็รอวันทรีบายูไลยูไลเนาะเอาจนอดีปิ้วไปว่ะกูเอ็งอดีปิ้วไปอ่ะกูล้วยอ่ะล้วยไปสลิปโพไล่เนาะกู มีตัวพี่โกตะเยโกโบยี้เปลี่ยนมิเด้มาเรนทาพี่โมมิฮะโกตะเยเปลี่ยนมิเด้โอ้มาเด้เปียแกโหว่าโกโบยี้อ่ะเนาะเจ้าเราเนาะเพ้แม่แก้แม่ဆိုတဲ့လူပဲဗျာเนาะเจ้าเราโกตะเยโหมาลาลาพี่เพ้နေတယ်โกโบជីပဲဖြစ်ပါတယ်เนาะเจ้าเราညနာဘောမှာ กะจี้ยกจี้เนี่ยปုံซ้วยพี่แล้วเนาะเจ้าเราฉုံเนี่ยมาถั่วหน่อยอูขึ้นนี่ไปละอัญญ์ตันเนี่ยกูโมเม้มาครับเนี่ยหุบป่ะพี่สั่นๆนี่ครับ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 
ကိုမိုးမင်းပဲယူလို့ရလားတလောစင်တော့မရသေးဘူးညီလေးရေနော်ဘန်ထဲမှာပတ်စံမထည့်ရလို့တဲ့ဒီနေ့ပွဲတွေမလောင်ရဘူးတဲ့အာကြီးနဲ့ဘောစီတို့ကနော်ဝမ်ဝမ်တီးပဲဗျာနော်ကျွန်တော်တို့စားရည်ကြီးလို့တော့မစားရည်ကြီးရမင်းရောအားအဲ့လိုတပွဲတော့လုပ်ပေးပါဘူးမလိုဘူးကိုညီကိုရယ်အလဲဒါပဲကောက်စားလို့ရှင်ကဲအမှတ်ကတော့3 1မှာဟောလို့ရမှာဆုတ်ရှိကဲဟိုးဝမ်းမှာကဲဒီဘက်တော့ကိုတရေအစိုက်တို့ပဲဖြစ်တယ်ဗျာနော်ကျွန်တော်ဟိုဘက်ချမ်းမှာက
ကစားနေတာကတော့ကျွန်တော်တို့မိုးမင်းနဲ့ကျွန်တော်တို့ကိုဘိုကြီးတို့ပဲဖြစ်ပါတယ်ကိုတရေကဲဝေးသွားပြန်ပြီဗျာเนาะဖိုးဝမ်းမှာဖိုက်ဝမ်းဗျာဟုတ်လားဖိုက်ဝမ်းဗျာဟောဖိုက်ဝမ်းမှာเนาะကျွန်တော်လည်းမသိလိုက်တော့ပါဟာတော့ခေါင်းဆိုကိုတရေရှုပ်ဖြတ်ထိုးတာပြီမိုးမင်းမိသွားပြီသူကိုယ်တိုင်တင်ပြီးတော့နင်းနေအောင်ပါတယ်မိုးမင်းတော့เนาะဒီနေ့ကိုဘိုကြီးနဲ့မိုးမင်းနဲ့ဒီနေ့ကတော့ဒါသူတို့လင်မယားနည်းနည်းမြူးနေတယ်လို့ပြောရမယ်ဗျာနော်ကိုတရေကိုတင်ကိုကိုဘိုကြီးမိသေးတယ်အလဲကိုငပီတို့လှုပ်တဲ့နေရာမှာတော့မရလိုက်ပါဘူးလို့ကိုငပီလည်းအဲ့လိုလှုပ်ပြီးတော့ဝင်သွားပြီးရှုံးသွားတာပါနော်ဒါမိုးမင်းကတော့မဝင်တဲ့အတွက်နိုင်နိုင်နိုင်ပါတယ်ဗျာမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါခင်ဗျာကိုဘိုကြီးဟောဟုတ်ပါမလားวะပါလဲอ่ะဘလူးစလီလာဘလို့ဘလူးစလီလာလို့အယိုးတဲ့အားနေနေကဲကိုဘိုကြီးစပြီဗျနှစ်ယောက်ချောက်ထိုးလိုက်ပြီကိုတရေကောင်းပါလေဟိုပိုင်မကြုံဘူးဗျာနော်ကိုဘိုကြီးကတော့ဖြဲမယ်ဆိုတာကြီးပဲဗျကိုတရေကိုစက်ကူနဲ့မှားနေလားမသိဘူးเนาะကျွန်တော်တို့ဘယ်လဲခေါင်းချုံကာငွိုင်းခေါင်းချုံကာငွိုင်းเอาพันนี่เหรอเพแล้วเกเซบาเซบาหอบป่ะมะล่ะลูกหอบป่ะมะล่ะหอบป่ะมะล่ะลูกดีนี่ก็တော့ดีนี่ก็တော့ကျွန်တော်တို့ကိုပိုကြီးနဲ့မိုးမင်းကိုတော့ဒါကျွန်တော်တို့ဒါဘုရားရှင်တော်မြတ်ဘုရားအခွင့်အခါပေးထားတယ်လို့ပဲပြောရတော့မလားမသိဘူးဗျာเนาะအင်းတကြိမ်တစ်ခါမှမမြင်ဘူးတဲ့6ပေခွဲကိုတောင်းနှစ်ထပ်ဖွားတွေပါကျွန်တော်တို့ပုတ်သွားတယ်ဗျာနော်ကျွန်တော်တို့မိုးမင်းရတော့အောင်းအောင်းမင်္ဂလာပါအစိုက်မတင်နာပြီကိုတရေမိုးမင်းပြန်ပြီးသွားပြန်ပြီးကိုဘိုးကြီးနောက်ပြန်ထောင်ထားနဲ့နှစ်ထပ်ပြန်ရိုက်ပြန်ပြီးကိုတရေဟာပြန်ပြီးသေးတယ်ကိုဘိုးကြီးအိုဟိုကောင်းလို့มาတယ်ဗျာအဲ့ဒါကြီးရတော့နော်ကျွန်တော်တို့ဒါကတော့ကိုဘိုကြီးနဲ့မိုးမင်းတို့ရဲ့စ조사အထုံမှုကတော့အရာထင်မလားဆိုတော့ကျွန်တော်တို့သဲထဲမှာသေးပေါက်တို့အရာထင်မလားဆိုတော့စောင့်ကြည့်ရမယ်ဗျကဲကိုငပီကတော့သူ့ရဲ့ရှုံးကြီးတွေကိုဒါတခြားပွဲတွေနဲ့လိုက်ရှာနေပြီဗျနော်ကိုတရေကောင်းပါလေကျွန်တော်ဒီဘက်ကကျွန်တော်တို့နော်ခေါင်းစည်းပွားကြီးကိုစီးထားတာတော့ကျွန်တော်တို့ပါလာကိုဘိုကြီးပဲဖြစ်ပြီးတော့เนาะဟုတ်တယ်ကွာချင်းတည်ကြီးကိုဘိုရဲ့ချင်းမတင်နဲ့เนาะတဲချင်းနဲ့လှချက်ကလည်းညဘက်မှာလာထွက်နေတယ်လို့ပဲအပဲအင်ကြီးတဲ့ဘာအပဲအင်ကြီးပေးပါလို့တဲ့ဘောစီကိုတဲ့သူတောင်မှတထည်ပဲရှိတယ်လို့ညီလေးရရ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 မကောကျမ်းမော်မနေရမကျမ်းမော်တော်တော်တန်တယ်ယူလိုက်ကောင်းပြီဟိုရှေ့ကနေဖဲပါလို့အဲသူကနေနမေဆုံးပါမိမဟိုနှိမ့်နေပေးနေတယ်ကိုကြီးရှေ့ကနေဖဲပါလို့အဲမင်းပြောနေတယ်ရှေ့ကဖဲအဲလေပွားတာပေါ့ဟိုးဒါမကြီးဘူးကတော့တာရမင်းတို့လည်းလက်ဆက်နဲ့ပြတ်ပါဆိုတော့အမှတ်တရကိုလည်းကိုလည်းအလိုက်ကမတူဘူးလို့ဆိုတော့ဘလာတွေပြနေတယ်ဟုတ်တယ်လို့မင်းတို့ဦးမျိုးကကြာတော့တဖြည်းဖြည်းနဲ့ဘလာတွေပြပြီးချောင်းနေတာအဇိုင်းမနေနာပြီကိုတရေကိုဘိုကြီးမိသွားပြီမိုးမင်းကဲနပေမိုးမင်းလာတာပဲဘေးပေါ့ဟုတ်ရှော်ပေးလိုက်တာကဲအမတ်ကတော့18ပါကိုဘိုကြီးလူဆဲပြီဗျနော်မိုးမင်းကောင်းပါလေမိုးမင်ကွီမျိုးလက်မောင်းဗာလဲကွီမျိုးလက်မောင်းပါလဲဆဲလိတ်မီးလောင်တဲ့အကွက်တင်နေမဟုတ်ဘူးလို့အဲ့ဒါမကင်မရိုက်ထားတဲ့အကွက်တွေဘာလို့ဆဲလိတ်မီးလောင်အောင်လေရောဟုတ်တယ်တကယ်မှန်းနော်ဒါလေမိုးကြီးကျေးရ
ဆရာသမင်းသားပြီလားမိုးမင်းရေလုံးရေလုံးရေလုံးရေကောင်ဒီမနေ့ကကြီးလာတယ်ဟဲ့ရေလုံးရေလုံးနောက်ဆုံးလာရေစီပါဘူးတွဲလာပြီဟာဟိုဘိုးကြီးဖို့ဖဲ့နာမိုးမင်းဟောမတိဘူးဗျာနော်ကဲကျွန်တော်ဒီမှာသမင်းတွေပါလေလာရောက်သုံးဆောင်လို့ရပါတယ်နော်ကျွန်တော်တို့ဗန်လင်ကွီးမျိုးကွင်းမှာမာနေနာပြီကောင်းပါနဲ့မိုးမင်းသမင်းသားပြီကဲကျောင်းနံပါတ်8ကိုဝင့်စင်ထားတာတော့တူလစ်ပဲဖြစ်ပါတယ်เนาะကျွန်တော်ပတ်စံ50လောင်းထားပြီးတော့မိုးမင်းကိုအင်ကြီးတွေနဲ့လှိမ့်တုပ်ပေးနေတာပါเนาะစိတ်စနှုတ်မပေးဘူးလို့ပြောလိုက်လေဝင်ပေါ်လာไล่ပေါ်လာไล่ကဲကျွန်တော်တို့လူမျိုးရဲ့ဘေးတွေငှက်မျိုးရဲ့လေးတွေဆိုလို့ဗျာနော်ဟုတ်လားမိသွားဗျာမိမိုးမီးကောင်းပါလေလာလိုက်ดูပါဟုတ်ပါမလားလို့ဒီနေ့ကတော့ကျွန်တော်တို့ကြာသာပလေးသားတွေပါပဲဖြည့်ရပြန်ဟိုတနေ့ကနှစ်ယောက်ရံဖြစ်နေတော့အဲ့လိုမပြောပါဘူးကောင်းပါလားလာလိုက်ကိုမျိုးကိုပြောပေးပါတဲ့တရဲကိုရေတိုက်ပေးပါလို့လေညကြရင်လိုင်းတွင်ပြီးတော့ရေမတိုက်ဘူးပြောလိမ့်မယ်တဲ့ကိုလဲလားကိုသစ္စာကိုကိုလေးကိုလဲလားကိုကိုလေးပါဆိုကိုကိုလေးကိုလေးမတန်းတော့သွားမတန်းတော့သွားအေးရတန်းတော့သွားကိုခုရတဲ့ရေသွားတိုင်တိုင်ပြီးရင်ကိုကိုတရဲဟိုမှာလိုင်းတွင်ပြီးတော့ရေမတိုက်တဲ့ကြောင်ပြောပါဟိုကအေးရရစောက်ရေနှစ်ခုစီလိုက်လုပ်ပဲခဏရေမတိုက်ပြောတယ်ကိုညကြရင်ကိုတရဲကရေမတိုက်ဘူးဆိုပြီးမှလိုင်းတွင်နေလိမ့်မယ်ဒီကောင်းနေညစမနေစမနေကဲတိုင်ကတော့ဝေဘောဖြစ်ပေးထားပါတယ်ဗျာနော်အေးတော့မှာတော့တော့ဝေဘောဘီမထဲကဲကျွန်တော်မနေရကျွန်တော်ထင်မင်းနေဘီမထဲကဲဘီမထဲကဲသတိနိုင်ပါဘီနေမှာမဘီချက်ချက်တယ်မသိဘူးကျွန်တော်ကဘူမောက်ကြီးလှုပ်လာပေးတယ်ဟာပဲစားလိုက်တယ်ဖဲမင်းပဲချင်းပဲအရင်နေ့တွေရတယ်ကလေးရောဘုလို့တော့ကောင်းပါတယ်လို့ဗန်စုမပါရမိုးလိုက်လို့ရွာဟုတ်တယ်လို့ဥဟာကကြီးကိုကတအားကိုလိုချင်နေတာဟာကြီးကိုတရေဘကားတဲ့2000ယူမဲတယ်မလောက်ပါနဲ့လို့ကျွန်တော်ဒါလေးပါလို့အပေါက်ပေးရတယ်ဆရာကတော့လူဒိုးမိပါတယ်ဟိုမှာရှိနေနေနိုင်အတိုင်ပတ်အောင်မယ်ကျွန်တော်ဟုတ်ရောတော့ဒီတော့တရေတရေလားဟုတ်ကောင်းပါလေနော်လဲဆယ်ဟုတ်မကြီးဒီဟာပါဒီနာပြီမိသွားပြီမိတာပါအေးတက်ချောင်းတက်ချောင်းအေးတက်ချောင်းတက်ချောင်းတက်ချောင်းကိုမင်းရဲ့မင်္ဂလာပါလို့ကီလိုစစ်ဆောင်ကပါလဲကီလိုစစ်ဆောင်မဖြစ်ဘူးလားပွဲတဲ့ဖြစ်တယ်ဖြစ်တယ်နော်ကိုတရေပြီးကီလိုစစ်ဆောင်ကွင်းအဖွဲတွေလာပါလိမ့်မယ်ရတယ်ဟဲ့ပချာစပါလေလာလေကျောင်းမနေရ။ဘာဖြစ်ပြည်တာအားနဲ့။ကဲအမှတ်ကတော့တန်း3ပါ။ဒီတော့ကြိတ်ကြည့်လိုက်။ဟိုင်းလေ။နင်းနေကောင်းတယ်ဝါသာလေး။ပိုက်ရှက်ပဲဗျနော်ကိုတရေမနေလာပြီပောက်ပြီ။ကဲဝေးသွားပြန်ပြီဗျနော်ကျွန်တော်တို့။ 11 3ပါ။ညောင်းတလေညာညာလေညာလေငွေကြေးတရားလာပြီလာလေဖင်ရားနဲ့အမိတ်တာလာလေလာလေလာလေဝေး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 စီးမလို့ဘူးကောင်ကပြီတော့ကောင်မျိုးတော့နောက်ကိုဆုပ်နောက်ကိုဆုပ်လာလေအရှုံးသမားအရှုံးသမားလေးကောင်ကပြီတော့နေထလင်းတော့နော်ကြွက်နီးတော့ကိုမျိုးတော့နောက်ဆုံးဘယ်နဲ့တပွဲကျုံးမတော့နှစ်ပွဲလုံးရှုံးသွားပြီပုံကပြီးရအိကဲတော့သုံးလိုက်အိကဲတော့လိုက်တော့ပြေးပါပယ်ရည်လားဟဲ့ပြေးမင်းမကင်းတော့ဘူးဘူးကင်းရတယ်
သုံးကကြီးလာတဲ့နောက်ပြီးတော့ဦးကကကဲစန္ဒမဖြစ်သွားပြီကိုကြီးရေလို့ကိုကြီးကတအားကိုလှူခြင်းနေရနော်အတင်းကိုမယားမကဆက်သွဲခိုင်းပြီးတော့လှူလာအကောက်ကလင်းညာပေးတာကို तू ကလည်းဝင်လို့မရဘူးချိတ်လို့မရဘူးมีตัวเปียมีเอ้ยเกี่ยวแล้วเจ๊ดอ่ะนี่ไม่เกี่ยวแล้วเนาะเออแกหาดิอยู่ฮ่ามันนี่ว่าดิฝีโดว่ะล่ะอำ่ารอเป็ดตัวเลยเปียเนาะอำ่าก็12มัด3มัดบาลูกတော့ပဲစီတွေဖွားဆွဲတာတရားပဲစီဆယ်ဟုတ်ကဲ့ပါဆယ်ဟုတ်ကဲ့ဆောက်ကောင်းပါလေကိုတည်းရေကိုပါရလာပြောကျွန်တော်လည်းဆွဲရတာမဟုတ်ဘူးကံပါကံမေလို့ပြောတာဆွေးတောက်တဲ့ကလေးကဆွေးတောက်တယ်လို့ဟဲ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 ့အပေါ်နဲ့ချော့တွန်းရောတွန်းခံရမယ်။တရေကစိုက်ကိုပြန်ချောက်နေတယ်ဟုတ်ပါလေ။တို့တရားလို့ပြမမဖြစ်ကြတော့ဘာလဲအေးစေရမမနေရ။တရေပြောလား။အေးအာမြတ်တယ်။ဘုံတော့ပြရှိတယ်။တရားမျိုးကတောင်းတော့ခဏ။ဘာအေးစေဘာလို့တကူအမတ်။အမတ်ကမင်းကဘုန်းနဲ့မြောက်တယ်။ဟုတ်ပြပန်းစံမရှိရင်ကြာကိုရီဒီပဲဟုတ်လား။ဘာလဲ။အေးခေါင်းကလေးကြောက်ရယ်။ဘာလဲ။ဒီနေ့တော့နားထောင်မှာ။ဘာလို့ဆိုတော့ကွာကြီးတက်ပြီးတော့။တကယ်ဆူဆူနော်။ဒီလိုပဲပြောတာ။အေးဆူတာမဟုတ်ဘူး။ဒီတိပါ။ဆက်လာဒါလေး။ဟာဒီလောက်ပေးရ။အေးအေး။ဒီလိုပဲချော်လိုက်မယ်ဒီတော့လေ။ဆက်ကြည့်ကြလေး။ဟောရောက်ပါပြီ။ဒီစီဘိုးကြီး။ကျမ်းမာ။ဘိုးဘိုးကြီး။မာနေလိုက်ပြီမိုးမီး။ကောင်းတယ်ဗျာ။ကျွန်တော်မိုးမီးဆိုတဲ့အတိုင်းပဲဗျာ။မိုးဘဝကနေမစင်းတော့ဘူးเนาะကျွန်တော်တို့။လေပေါ်မှာပြန်ဝဲနေတာပဲအမတ်နေနေနေရံဖြစ်တော့မှာမာနေလာပြီကိုတရေမိုက်တိုးသွားတယ်ဗျာเนาะကျွန်တော်တို့ကဲအမတ်ကတော့ဟုတ်ဖိုက်ပါအစုတ်အားနာရညီနေတယ်ကြီးလာကြီးလာဒီဘွဲရလိုက်လားဟမ်ကြားတိုင်းမှာဟောတိုင်းရကြီးလာဒီဘွဲရလားဒီကရလေတော်သေးတာပေါ့ကွာကိုကြီးကကိုကြီးမှာကိုကြီးမှာပြောတယ်ကျမ်းမှာပတ်သက်လာကြေးရတော့ဟာသာလေးလဲလဲလဲလွတ်တယ်နော်သာလေးငါမယူရဲဘူးလေဟုတ်ပါအာပါတော့ဘိုးလည်းပါလေဘာလာလာလဲကိုဘာလာလဲအာပါတော့ဆွတ်ပြေဟောပေါက်တာလေကွာတရေတရေဟေးတယ်ဟုတ်တယ်အားပေးလိုက်ဦးလို့ဦးအာကာရေးကိုကိုလောင်းတဲ့ဘက်ကိုနည်းနည်းအားပေးလိုက်အားကြီးဟောလို့အမကသိပ်မကွာတော့ကြလေช็อตด้วยยอด้วยกันมั้ยช็อตด้วยยอด้วยกันมั้ยมีจ้ําหมอตัวมีจ้ําหมอตัวมีจ้ําหมอตัวนี่บ่อะเอามาดิเนาะโอ้ยโอ้ยเอาไปปัดไปเอาหนูว่ามาอยู่มาพี่หนูว่าโทรอะไรจ่ามาแล้วมาเลยဒါလေးဒီကျမ်းမမနေဒါလေးအမကြီးကဘယ်လောက်ပန်းကိုတာဟုတ်ပါတယ်နော်ပန်းကြီးမပြည့်ဘူးဟုတ်ပါမလားဟုတ်ပါမလားဟုတ်ပါတယ်ငါးပေလေးတော့ငါးပေလေးတော့ဟေးငါးပေနှစ်တော့ငါးပေလေးတော့ဆိုလေမိုးမင်းဟာဘာမှလှုပ်လို့မရဘလို့ပိုက်မြင့်မှတထိန်ထိန်ပုတ်ဒီနေ့တော့လည်းကွာရမယ်ခုနှစ်ပေတော့၆ပေအေးလို့โอ้ยฮะเที่ยวบัดตั๋วบีโกตะเย่เนาะเออติลาติลาจะมาฮะอะไรแพ้แล้วแพ้แล้วว่าจะมาว่าจะมาว่ามีแก้มมานี่แก้มมานี่ติลาติมาพี่มอยมอยเฮ้ยพี่มอยโบโบยี่มาตีนไล่บีพี่มอยโดมาตึกละอย่าอย่าอย่าเว้ยอย่ามาเบยอย่าကောင်ကအေးဒီဟာကဒီတိုင်းတော့ပတ်ကြည့်ပါဟာတဲ့မလားကွာဆော့ရပုံမှန်လေးဂျိုင်းဟာလေမိကျမ်းမောက်သွားတယ်ကွာအေးမာဘုမင်းစင်နမကပေါ်တရေမိသွားပြီဗျစင်နမကပေါ်ပေါ်စင်နမကပေါ်ဘိုးကြီးစင်နမကပေါ်ပေါ်ပေါ်တယ်ရိုးရိုးမရတက်လာပြီနော်ကဲကိုဦးကဦးအကရေနော်ကိုကြီးအားပေးမှုနဲ့တူဘာမဆိုဖြစ်သွားနိုင်တယ်ဗျနော်เดี๋ยวเราอ่ะเอาหล่นนึ่งตัวอ่ะเนี่ยงูจี้เนี่ย
အမတ်ကွာသွားပြီပဲနောက်လျှောက်လိုက်လာပြီဗျာနော်အဲ့လိုမျိုးပွဲတွေကဒါဖြစ်တတ်တယ်ဗျာနော်ဖြစ်တတ်တဲ့သဘောတဘာဝတွေရှိပါတယ်ဖြစ်တတ်ဘူးဟွာကီလိုဆစ်ဆောင်ကီလိုဆစ်ဆောင်နှစ်ပွဲရှိမယ်တို့တပွဲရှိမယ်သုံးပွဲရှိမယ်ညီရဘူးနဲ့တဲ့လို့ဘုံမင်းတို့မင်းတို့တေးကြအောင်မင်းတို့ဆက်လာတေးကြလို့ရပြီလေသူတို့လေးပွဲပြီးတာနဲ့ညီတို့အားလေဂျားထိုးလို့မရတော့ဘူးလေပေါက်ပွဲသူတို့လည်းဆက်ပွဲကြီးဘယ်မိုးမမထိုင်ပြီးနေရတာဘာမှရောက်နေနေတယ်ပွဲတွေထိအောင်ဟုတ်ပါဘူးပြောလို့မရတော့ဘူးမင်းကြီးပြောလို့မရတော့ဆိုတော့သူတို့နှစ်ပွဲနှစ်ပွဲလာဆက်သွားတယ်အခုပြောတာစောင့်ခလိုက်ပေါ့မင်းကြီးခဏပဲလို့တော့တောင်းလို့ရတယ်တောင်းအေးရေကလည်းပြန်လဲအကိုအကြလက်ခံထားပြီးသားကြီးဆိုတော့စစ်မပြေဘူးအားကြောင့်ကောင်းပါပြန်ပြီဒါလေးအေးစေးစောင့်တယ်လေရဘယ်တည်းရဲ့ကောင်းနေကောင်းနေကဲဂိမ်းသွားပြီဗျာလိုက်လွန်းတဲ့လူကလည်းတစ်ဖက်သက်ကြီးတစ်ဖက်သက်ကြီးမဟုတ်ဘူးလို့ကိုဦးက